Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယို NUG ကိုမနက်ပိုင်း 8:00 ခွဲမှလိုင်းတူ16မီတာ 19.89 MHz ညပိုင်း 8:00 ခွဲမှလိုင်းတူ25မီတာ 17.66 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်စေပါတယ်ရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးစစ်အာဏာရှင်ဘေးဒုက္ခတွေကင်းဝေးပြီးဘေးကင်းလုံခြုံကျန်းမာကြပါစေလို့ Radio UNG အဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ရှင်ပထမဆုံးအနေနဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့စစ်ရေးသတင်းအကျဉ်းချုပ်ကိုຫນွေဦးမောင်မှတင်ပြပေးမှာဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာယခုပထမအဦးဆုံးအနေနဲ့တင်ဆက်ပေးမှာကတော့ကာကွယ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရမှထုတ်ဝေသောနိုင်စဉ်စီရေးသတင်းအချင်းချုပ်ပဲဖြစ်ပါတယ်။ကျွန်တော်ကတော့ຫນွေဦးမောင်ပါခင်ဗျာ။နိုင်စဉ်စီရေးသတင်းအချင်းချုပ်ကိုတင်ဆက်ပေးပါတော့မယ်။စစ်ကောင်စီတပ်သားသေဆုံး4ဦး၊စစ်ကောင်စီတပ်သားဒဏ်ရာရ3ဦး၊စစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားမှုသတင်းများကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်တွင်နိုဝင်ဘာလ10ရက်နေ့ကမင်းတပ်မြို့နယ်ပလုံတွီရွာအနီးစစ်ကောင်စီစစ်ကြောင်းနဲ့ CDF မင်းတပ်တို့အနီးကပ်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီတပ်သား2ဦးသေဆုံးခဲ့ပြီးတိုက်ပွဲအတွင်းစစ်ဘေးရှောင်နဲ့ကလေးငယ်90ကျော်ပိတ်မိနေကြောင်းသိရသည်။တနင်္လာရီတိုင်းတွင်နိုဝင်ဘာလ10ရက်နေ့မနက်6:40ခန်းကတရချောင်းမြို့နယ်ဗုဒ္ဓတောင်ဗိတ်တဝဲမီရောင်စုလမ်းမကြီးတလျှောက်လမ်းလုံကျုံရဲတာဝန်ထမ်းရွက်နေသည့်စစ်ကောင်စီရင်တန်းကိုကဆဲဒိုဖက်ဒရယ်စစ်ကြောင်းကဂျားပြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့သည်။နိုဝင်ဘာလ10ရက်နေ့မနက်6:10မိနစ်ခန့်ကပလောမြို့နယ်နန်းတောင်စစ်ကောင်စီဂိတ်ကိုဒေါ်လန်ရီအင်အားစုအချို့ကတွားရောက်တိုက်ခိုက်ခဲ့ရာမနက်6:45တွင်တိုက်ခိုက်မှုပြီးဆုံးခဲ့ပြီးမနက်9:15မိနစ်တွင်စစ်ကောင်စီကား2စီးစစ်ကောင်စီတပ်သားအင်အား30ဦးကျော်ထပ်ဖြည့်ပြီးတိုက်ပွဲထမှန်ဖြစ်ပွားခဲ့သည်။စစ်ကောင်စီတပ်သားများကကျောင်းနှင့်ရွာဘက်သို့လက်နက်ကြီးဖြင့်ပစ်ခတ်ခဲ့သည်။နိုဝင်ဘာလ10ရက်နေ့နေ့လယ်12:22မိနစ်ခန့်ကပလောမြို့နယ်စစ်ကောင်စီကား6စီးပါရင်တန်းမိုင်းဆွဲခံရပြီးစစ်ကောင်စီကားတစ်စီးထိပ်ပြီးဇရက်စိတ်တပိုရွာတွင်နားနေခဲ့သည်။နေ့လယ်12:30တွင်စစ်ကောင်စီကား9စီးမင်းပြင်ရွာဖြတ်သွား၍ပလောသို့ဆက်လက်ဦးတည်ကားအရက်သားကားများကြားတွင်ညက်ပါသွားခဲ့ပြီးယနေ့9:40တွင်စစ်ကောင်စီများကခရီးသွားပြည်သူများကိုကားပေါ်မှအစင်းကလမ်းလျှောက်ခိုင်းပြီးပြည်သူကိုအကားအကွယ်ယူ၍တိုးရွာမှတင်ငန်းတော်ရွာဘက်သို့ဆက်တိုးနေခဲ့သည်။ည9:00တွင်စစ်ကောင်စီများကတင်ငန်းတော်ရွာမှနေအိမ်နှလုံးကိုမီးရှို့ခဲ့သည်။ဆက်လက်ပြီးစစ်ကောင်စီကျူးလွန်သောရာဇဝတ်မှုများကိုတင်းဆက်ပေးပါမယ်။ရခိုင်ပြည်နယ်တွင်နိုဝင်ဘာလ9ရက်နေ့မနက်9:10မိနစ်နှင့်နေ့လယ်12:00တွင်မင်းပြားမြို့နယ်၌စစ်ကောင်စီဇက်ရည်ရင်နှင့်မင်းပြအခြေဆိုင်တိုင်ငင်းများမှလက်နက်ကြီးများပစ်ခတ်၍မင်းပြမျိုးနယ်မှနေအိမ်15လုံးပျက်စီးသွားကြောင်းသိရသည်။နိုဝင်ဘာလ9ရက်နေ့ကမင်းပြမျိုးနယ်ချက်စင်တရားပေါ်တွင်အခြေဆိုင်ထားသည့်စစ်ကောင်စီတပ်ဖွဲ့ဝင်များကစက်လေများတွာလာလျင်ပစ်ခတ်မှုရှိနေသည့်ပြင်ဖလောင်းပြင်ရေငန်စဲချောင်းဝလက်ဝါခက်ချောင်းပြားနန်းချောင်းကန်ချောင်းကြားပိုက်ကေချော်ချောင်းအံ့ရွာတစ်ပုတ်တောင်ကြောက်ခုတ်တင်ကနက်တာယာကုန်းပြိုင်တော်မြောင်ချောင်းရန်တိုင်ခမောင်းတော်တောင်ရှိပြင်းရင်းပွေတအင်းရွာတက်နဲ့တအင်းရွာဟောင်ကျေးရွာများမှာမြို့ပေါ်သို့ခရီးသွားလာ၍အဆင်မပြေဖြစ်ပေါ်နေပြီးစားနပ်ရိက္ခာပြတ်တောက်မဲ့အရေးနဲ့ရင်းဆိုင်နေရကြောင်းသိရပါတယ်။နိုဝင်ဘာလ10ရက်နေ့နေ့လယ်2:00ခန်းကတောင်ကုန်းမြို့နယ်စီပင်သားယာရေးကော်မတီဥက္ကဋ္ဌဟောင်းဦးဇေယကျော်ကိုစစ်ကောင်စီတပ်ဖွဲ့ဝင်များကဖမ်းဆီးခေါ်ဆောင်သွားကြောင်းသိရသည်။ချင်းပြည်နယ်တွင်နိုဝင်ဘာလ10ရက်နေ့မတူပီမြို့နယ်မတူပီမြို့တွင်အသည့်ရောက်ရှိလာသောစစ်ကောင်စီတပ်သားများကဒူးစရိုက်ဆက်ဆံအများပြည်သူပိုင်နေအိမ်များကိုဖောက်ထွင်းဝင်ရောက်လာပြီးပစ္စည်းများခိုးယူစားတောက်နေကြောင်းသိရသည်။
စကိုင်းတိုင်းတွင်နဝင်ဘာလ၈ရက်နေ့နေ့လယ်၁၂နာရီခန့်ကမင်းကင်းမြို့နယ်ကုန်းမော်ကြီးရွာကိုကြော်ကြီးရွာပြူစောတိနှင့်စစ်ကောင်စီတပ်သားစုပေါင်း30ကျော်တို့ပြစ်ခတ်ဝင်ရောက်ခဲ့ပြီးနေအိမ်30လုံးနှင့်အသက်55နှစ်အရွယ်စိတ်ဝေဒနာရှင်ဦးထေးလင်းကိုပြတ်တက်သွားခဲ့ပြီးကြောက်မော်ကြီးရွာသို့ဆက်လက်ဝင်ရောက်ကာနေအိမ်14လုံးထပ်မံမီးရှို့ခဲ့ပြီးနေ့လယ်3နာရီတွင်ကြော်ကြီးရွာသို့ပြန်လည်ဆုတ်ခွာသွားခဲ့သည်။မကွေးတိုင်းတွင်နဝင်ဘာလ၈ရက်နေ့ကစင်ပောင်ဝဲမြို့နယ်ကြောတာကြီးရွာမှဦးစော်ဝင်းအမည်ရှိပြည်သူတို့ဦးနဲ့မွန်းဆကြီးရွာမှဦးအေးလွင်အမည်ရှိပြည်သူတို့ဦးတို့အားစစ်ကောင်စီတပ်သားများကအကြမ်းဖက်ဝင်ရောက်ဖမ်းဆီးခဲ့သည်။ရန်ကုန်တိုင်းတွင်နဝင်ဘာလ၈ရက်နေ့ကမယန်းကုန်းမြို့နယ်နှစ်ရက်ကွတ်မာလာလန်းတွင်ညအချိန်လမ်းပေါ်ထွက်သည့်လူငယ်များကိုစစ်ကောင်စီတပ်သားများမှဖမ်းဆီးခဲ့သည်။တနင်္လာရီတိုင်းတွင်နဝင်ဘာလ9ရက်နေ့မနက်10:30ခန်းကဒဝဲမြို့နယ်ဒဝဲဒေသအခြေစိုက်ပြည်သူ့ကာကွယ်ရေးတပ်သားကိုအောင်ခိုင်ဤဖခင်အသက်60ကျော်အရွယ်ဦးကြည်လွင်ဤအလောင်းကိုဒဝဲမြို့လမ်းမအစ်တွင်လမ်းသွားလမ်းလာများကတွေ့ရှိခဲ့သည်စစ်ကောင်စီကရဲကားများဒဝဲမြို့ကျက်စားပြင်ရွာလဲသို့ဝင်းရောက်လာပြီးတိတ်မကြခင်ကိုအောင်ခိုင်ဤဖခင်နှင့်နောက်ထပ်အမျိုးသားတဦးကိုဖမ်းဆီးသွားခဲ့ပြီးနောက်ယခုလိုအလောင်းသာပြန်တွေ့ခဲ့ရခြင်းဖြစ်သည်ကိုအောင်ခိုင်ဤမိခင်ဖြစ်သူအသက်60အရွယ်ရှိဒေါ်ညွန့်လိုင်ကိုယခုနှစ်မေလ24ရက်နေ့ကတဝဲကန်းသားဈေးတွင်ဒူးရင်သီးရောင်းနေချိန်အမည်မသိအဖွဲ့ကတနက်နေ့အသေးပြတ်တက်ခဲ့သည်လက်ရှိတွင်ကိုအောင်ခိုင်ဤဖခင်အလောင်းကိုလူမှုကူညီရေးအသင်းကဒဲယူသွားပြီး၎င်းနှင့်အတူဖမ်းဆီးခံရသည့်အမျိုးသားဤအခြေအနေကိုရွာခံများကစိုးရိမ်နေကြောင်းသိရသည်နဝင်ဘာလ10ရက်နေ့ကပလောမြို့နယ်ရှိဂျေးရွာနေရွာကိုဝင်ရောက်လာသည့်စစ်ကောင်စီစစ်ကြောင်းကပြည်သူများ၏နေအိမ်၄လုံးကိုမီးရှို့ဖျက်ဆီးသွားခဲ့သည်စစ်ကောင်စီတပ်သားများကဗိမ်းမြို့ရှိစစ်ကောင်စီကား9စီးအင်အားအပြည့်နဲ့ပလောမြို့နယ်သို့ရောက်လာ၍ကျဲရွာအနီးတွင်ခြေလျင်စစ်ကြောင်း2ကြောင်းထပ်ခွဲကစစ်ကြောင်းထိုးလာပြီးစစ်ကြောင်းတက်လာချိန်လမ်းတစ်လျှောက်ချင်းချောက်တနက်ပစ်ခတ်ခြင်းများကိုအများအပြားလုပ်ခဲ့ရာစစ်တော်ရာရွာကအမျိုးသမီးတဦးတနက်ထိမှန်ခဲ့ပြီးအရေးပေါ်ကုသမှုခံယူနေရကြောင်းသိရသည်ညနေ6နာရီတွင်စစ်ကောင်စီတပ်သားများတင်ငန်းတော်ကျေးရွာသို့ဝင်ရောက်ပြီးမှွေနှောက်နေကြောင်းသိရသည်ယခုတင်ဆက်ပေးခဲ့တာကတော့နေစဉ်စီရီတရင်အချင်းချုပ်ပဲဖြစ်ပါတယ်ဆက်လက်ပြီးရေဒီယိုအန်ယူဂျီရဲ့နောက်ဆုံးရသတင်းများကိုလွတ်လပ်နေဦးမှဖိတ်ကြားတင်ပြပေးပါမယ်ရှင်မင်္ဂလာပါခင်ဗျာနိုဗင်ဘာလ10ရက်နေ့ရေဒီယိုအန်ယူဂျီရဲ့မနက်ခင်းသတင်းများကိုစတင်ဖတ်ကြားပေးပါတော့မယ်တော်လိုင်းအင်အားစုတွေရဲ့ညညွတ်တဲ့အားကိုစစ်ကောင်စီအနေနဲ့ဘယ်လိုမှမခံနိုင်ပဲအောင်ဘက်ဟာလက်တကမ်းမှာပဲရှိတယ်လို့ကာကွယ်ရေးဝန်ကြီးဦးရင်မုံပြောကြားတဲ့သတင်းနဲ့စတင်ဖတ်ကြားပေးပါမယ်။တော်လိုင်းအင်အားစုတွေရဲ့ညှဉ်းညွတ်တဲ့အားကိုစစ်ကောင်စီအနေနဲ့ဘယ်လိုမှမခံနိုင်ပဲအောင်ဘက်ဟာလက်တကမ်းမှာပဲရှိတယ်လို့ကာကွယ်ရေးဝန်ကြီးဦးရင်မုံကပြောကြားလိုက်ပါတယ်။နိုဝင်ဘာလ9ရက်နေ့ PDF ရဲဘော်များသို့ပြောကြားရမှာကာကွယ်ရေးဝန်ကြီးကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။အားလုံးသဘောတူမျှတဲ့ဘုံပန်းတိုင်တစ်ခုအပေါ်မှာတော်လိုင်းအင်အားစုတွေရဲ့ညှဉ်းညွတ်မှုကိုတိစောက်နိုင်ခဲ့ခြင်းဟာနွေဦးတော်လိုင်းကြီးရဲ့အင်မတန်ထူးခြားတဲ့အချက်ဖြစ်တယ်။ငါတို့ရဲ့ညီညွတ်တဲ့အားကိုစစ်ကောင်စီဘယ်လိုမှခံနိုင်မယ်မဟုတ်ဘူး။စစ်အာဏာရှင်စနစ်အမြင့်ဖြတ်မယ်။ပြီးရင်လွတ်လပ်တဲ့ငြိမ်းချမ်းတဲ့တိုင်းဒေသအလုံးတန်းတူညီမျှတဲ့လူပေါင်းကိုတီထောင်ကြမယ်ဆိုတဲ့ငါတို့ရဲ့ပန်းတိုင်ဟာအလွန်ရှင်းလင်းပြတ်သားနေတယ်။ငါတို့ညီညွတ်ရင်အောင်ပွဲဟာလက်တကမ်းမှာပဲရှိတယ်လို့ဝန်ကြီးကဆိုပါတယ်။လက်ရှိမှာအမျိုးသားညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနနဲ့BPLA တက်မတော်တို့စစ်ရေးအရပူးပေါင်းဆောင်ရွက်ရန်လဲသဘောတူညီထားတယ်လို့သတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီး Global Town Hall 2022အခမ်းအနားမှာနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်ကိုမိတ်ခွန်းပြောကြားရန်ဖိတ်ကြားခဲ့တော်လဲအခမ်းအနားစီစဉ်သူများဖိအားပေးခံရ၍ဖျက်သိမ်းခဲ့ရတဲ့သတင်းကိုဖတ်ကြားပေးပါမယ် Global Town Hall 2022အခမ်းအနားမှာနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်အနေနဲ့မိခွန်းပြောကြားရန်ဖိတ်ကြားခံခဲ့ရတော့လဲအခမ်းအနားအစီအစဉ်သူများကိုဖိအားပေးခံခဲ့ရ၍ဖျက်သိမ်းခဲ့ရတယ်လို့သတင်းရရှိပါတယ်။နိုဗင်ဘာလ9ရက်နေ့မှာအမျိုးသားညွတ်ရေးဆိုရနိုင်ငံရေးဝန်ကြီးဒေါ်စင်မာအောင်ရဲ့လူမှုကွန်ရက်ကတဆင့်အခုလိုသတင်းကိုထုတ်ပြန်ဖော်ပြခဲ့ပါတယ်။ Sustaining Peace and Development in a Divided World Council ဖြစ်ကျင်းပသည့် Global Town Hall 2022အခမ်းအနားတွင်အမှားစကားပြောကြားရန်အတွက်အမျိုးသားညွတ်ရေးဆိုရနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်အားဖိတ်ကြားခြင်းပြုခဲ့တယ်လို့သိရပါတယ်။သို့တော်လည်းအခမ်းအနားစီစဉ်သူများအနေနဲ့ဖိအားပေးမှုအချို့နဲ့ရင်ဆိုင်ခဲ့ရတာကြောင့်အဆိုပါစီစဉ်ကိုဖျက်သိမ်းခဲ့ရပါတယ်လို့သတင်းရရှိပါတယ်။အဆိုပါအခမ်းအနားကိုနိုင်ငံသားရေးဝန်ကြီးဒုဝန်ကြီးဦးမိုးစောဦးတည်လည်းတက်ရောက်ဆွေးနွေးပြရန်ဖိတ်ကြားခံခဲ့ရပြီးနောက်စီစဉ်သူများအနေနဲ့အလားတူဖိအားများနဲ့ရင်ဆိုင်ခဲ့ရတာကြောင့်တက်ရောက်နိုင်ခဲ့ခြင်းမရှိပါဘူးခင်ဗျာ။
ပြည်ထရေးနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းမကွေးတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့တင်ကိုတင်ပြပေးပါဦးမယ်။ပြည်ထရေးနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းမကွေးတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တယ်လို့တဲ့တင်ရရှိပါတယ်။နိုဝင်ဘာလ9ရက်နေ့မှာအမျိုးသားညွန့်ရေးဆိုရပြည်ထရေးနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းမကွေးတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုစည်းဝေးရှင်းမြင့်စာ2022ကိုကျင်းပခဲ့ကြပါတယ်။ဆွေးနွေးပွဲကိုပြည်ထရေးနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အမြဲတမ်းအတွင်းဝင်ဒေါက်တာလှိုင်မြင့်ဟံမှတက်ရောက်၍အဖွဲ့မှစကားပြောကြရာတွင်ပြည်သူတော်လှန်ရေး၌အထက်အောက်မရှိဘဲအားလုံးပေါင်းစည်းညှိနှိုင်းဆောင်ရွက်သွားရန်လိုအပ်ပါကြောင်းအုပ်ချုပ်ရေးလုပ်ငန်းစဉ်များသည်အသည့်အသည့်ဖြင့်ဆောင်ရွက်ရသည်ဖြစ်၍ပြည်သူလူထုရဲ့လုံခြုံရေးနှင့်ဝန်ဆောင်မှုများကိုစစ်စစ်လုံးလုံးနဲ့ဆောင်ရွက်ပေးစီလိုပါကြောင်းတော်လိုင်းရေးလောက်ကိုင်းနေသည်ကိုမျက်ချီမပြတ်ရန်လိုအပ်ပါကြောင်းအပတ်စဉ်တွေ့ဆုံဆွေးနွေးခြင်းဖြစ်၍မြေပြင်မှအခြေအနေများကိုဆွေးနွေးကြရန်ဖြစ်ပါကြောင်းပြောကြားခဲ့ပါသည်။ဆက်လက်ပြီးတက်ရောက်လာသောပအဖအဖွဲ့ဝင်များကမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရတဲ့အခက်အခဲများနဲ့လိုအပ်ချက်များတို့ကိုရှင်းလင်းတင်ပြပြီးမူဝါဒပိုင်းဆိုင်ရာသိရှိလိုသည့်များကိုမေးမြန်းခဲ့ကြပါသည်။အစည်းအဝေးသို့တွဲဖက်အမြဲတမ်းအတွင်းဝမှဥဆောင်ကပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသားဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းစစ်ဆေးရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်ခင်ဗျာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုပ်ကော်မတီနဲ့နိုင်ငံတကာရှိ NLD များယင်းဒီပွင့်လင်းစွာတွေ့ဆုံခဲ့တဲ့တည်င်းကိုတင်ပြပေးပါမယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုပ်ကော်မတီနဲ့နိုင်ငံတကာမှာရှိနေကြတဲ့ NLD အဖွဲ့ဝင်များယင်းနှစ်ပွေလင်းစာတွေ့ဆုံခဲ့ကြပါတယ်။နိုဝင်ဘာလ9ရက်နေ့မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုပ်ကော်မတီနဲ့နိုင်ငံတကာရှိ NLD များတွေ့ဆုံမှုကိုရန်ကုန်တိုင်း NLD သတင်းနဲ့ပြန်ကြားရေးကထုတ်ပြန်ဖော်ပြခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲသို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုပ်ကော်မတီမှဦးအောင်ကြည်ညွန့်ဒေါက်တာမေဝင်းမြင့်ဦးခင်ဆောင်စတဲ့အလုပ်ကော်မတီဝင်များတက်ရောက်ခဲ့ပါတယ်။အဆိုပါတွေ့ဆုံဆွေးနွေးရာမှာတရားမဝင်စစ်ကောင်စီကကျင်းပဖို့ကြိုးပမ်းနေတဲ့တရားမဝင်ရွေးကောက်ပွဲကိုဆန့်ကျင်တက်ဖြတ်သွားကြဖို့သဘောထားချမှတ်ခဲ့ကြတယ်လို့လည်းသတင်းရရှိပါတယ်ခင်ဗျာ။ကရင်ပြည်နယ်လူတော်မြွနဲ့စော်မူပလော့ကြီးရွာအုပ်စုတွင်းတို့လေချောင်းမှဘုံကျဲတက်ခတ်၍ဖျားရှိခိုးကျောင်းတစ်ကျောင်းနဲ့မူလရမ်းကျောင်းတစ်ကျောင်းထိခိုက်ပျက်စီးသွားပါတယ်။နိုဝင်ဘာလ9ရက်နေ့နဲ့တနင်္ဂနွေကျော်ခန့်အချိန်အာဏာသိမ်းစစ်ကောင်စီရဲ့လေတပ်မှလေချောင်းဘုံကျဲတက်ခတ်မှုကိုပြုလုပ်ခဲ့တယ်လို့KNU ဗဟိုမှတည်င်းထုတ်ပြန်ဖော်ပြပါတယ် KNU ကရင်မျိုးသားစီယုံကော်တူးလေအောက်ချုပ်နေမြေမူတော်ခရိုင်လူတော်မြွနဲ့စော်မူပလော့ကြီးရွာအုပ်စုအတွင်းနိုဝင်ဘာလ9ရက်နေ့နက်နက်တနင်္ဂနွေကျော်ခန့်ချိန်တွင်အာဏာသိမ်းအကြမ်းဖက်စစ်ကောင်စီတပ်များမှပြည်သူလူထုကိုပစ်မှတ်ထား၍လေကြောင်းဖြင့်တာဘောကော်ရဲကြီးရွာတွင်သို့လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်လို့ဆိုပါတယ်လေကြောင်းတိုက်ခိုက်မှုကြောင့်ခရစ်ယာန်ဖျားရှိခိုးကျောင်းတစ်ကျောင်းနဲ့မူလဒန်းကျောင်းတစ်ကျောင်းထိခိုက်ပျက်စီးသွားကာဖျားကျောင်းဤပတ်ဝန်းကျင်နေအိမ်များထိခိုက်မှုရှိတော့လဲအရေးအတွက်တိကျကိုစီစစ်အတီးပြုတ်နေစေဖြစ်တယ်လို့သတင်းရရှိပါတယ်ခင်ဗျာတက်လက်ပြီးထိုင်ဝမ်နိုင်ငံမှာ NGG ဖေးအသုံးပြုနေနိုင်ပြီလို့အသိပေးကြေညာခဲ့တဲ့သတင်းကိုတင်ပြပေးပါမယ်ထိုင်ဝမ်နိုင်ငံမှာလည်း NGG ဖေးအသုံးပြုနိုင်ပြီလို့အသိပေးကြေညာထားပါတယ်နိုဝင်ဘာလ9ရက်နေ့မှာ NGG ဖေးကနေအခုလိုအသိပေးပေါ်ပြတာပါထိုင်ဝမ်မှာလည်း NGG ဖေးရှိနေပါပြီဒေါ်လာခေရဒေါ်လာပိတ်ဆံ DMAK နဲ့ NGG ဖေးကိုအသုံးပြုပြီးလွတ်လပ်တဲ့တရားမျှတတဲ့ Federal Democracy ပြည်တော်စုစီအရောက်လှမ်းကြမယ်လို့တည်င်းကဆိုပါတယ်။ NGG ပေးဟာလက်ရှိမှာသုံးဆွဲသူ1000ကျော်ခန့်ရှိနေပြီးတော့အကောင့်ဖွင့်လို့သူများအနေနဲ့နိုင်ငံတကာရှိ NGG ပေးအေဂျင့်များကိုဆက်သွယ်ဆောင်ရွက်နိုင်တယ်လို့တည်င်းရရှိပါတယ်ခင်ဗျာ။ကျိုင်းတုံဟော်နန်းဖြိုချဖြက်စီးခံရခြင်း32နှစ်ပြည့်နှစ်ပတ်လည်းတိုက်တွန်းနှိုးဆော်ချက်ကို GSCN ကထုတ်ပြန်လိုက်တဲ့တည်င်းကိုတင်ပြပါမယ်။ကျိုင်းတုံဟော်နန်းဖြိုချဖြက်စီးခံရခြင်း32နှစ်ပြည့်နှစ်ပတ်လည်းတိုက်တွန်းနှိုးဆော်ချက်ကို GSCN ကထုတ်ပြန်လိုက်ပါတယ်။ရှမ်းပြည်သူတို့၏တမိုင်းအမွေနှစ်တစ်ခုဖြစ်တဲ့ကျိုင်းတုံဟော်နန်းကြီးကိုလူမျိုးကြီးဝါဒဖြင့်အာဏာရှိတစုကဖြိုချဖြက်စီးခဲ့ဒီမှာနိုဝင်ဘာလ9ရက်နေ့တွင်32နှစ်ပြည့်မြောက်ခဲ့ပြီဖြစ်တယ်လို့ GSCN ကဆိုပါတယ်။ဆေအာနာရှင်တွေဟာမြို့တို့ပင်အတူရောက်ဟော်နန်းများကိုပြန်လည်တိဆောက်ပေးတော်လဲရှမ်းပြည်နယ်ရဲ့ကိုပိုင်ပြဋ္ဌာန်းခွင့်နဲ့ရှမ်းပြည်သူတို့မှာအမှန်တရားနဲ့တရားမျှတမှုတို့မှာပျောက်ဆုံးနေစေဖြစ်ပါတယ်။သွေးစွန်းသောငွေများနဲ့တိဆောက်နေသောဟော်နန်းများကိုစန့်ကျင်ရမှာဖြစ်တဲ့ကဲ့သို့ပါဝင်ပတ်သက်နေသောစီးပွားရေးလုပ်ငန်းများလူပုဂ္ဂိုလ်များကိုလည်းအပိတ်မှောက်ကြပါစို့လို့နှိုးဆော်ထားပါတယ်။ဝိုင်းကော့လောက်ရန်နှိုးဆော်ထားသောစစ်တပ်နဲ့ပတ်သက်တဲ့လုပ်ငန်းများမှာ Amazing Hotel Group, Adventure Myanmar Travel and Tour, Main Din Construction တို့ဖြစ်ပါတယ်ခင်ဗျာ။တော်တာရှင်များခင်ဗျာ။
အခုနားဆင်ခဲ့ရတဲ့သတင်းတွေကိုဗီဒီယိုသတင်းတောင်မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်ကတော့လွတ်လပ်မျိုးပါအမျိုးသားညီညွတ်ရေးအစိုးရတည်ဆင်းနဲ့စွန့်ရင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနဲ့ရေဒီယို UNG ရဲ့တွေ့ဆုံမေးမြန်းခန်းကိုထုတ်လွှင့်တင်ဆက်သွားမှာဖြစ်ပါတယ်ရှင်မင်္ဂလာပါဝန်ကြီးခင်ဗျာဝန်ကြီးတို့အနေနဲ့လျှက်စစ်စွန့်ရင်ဝန်ကြီးဌာနအနေနဲ့2022ခုနှစ်အတွင်းမှာဘာတွေဆောင်ရွက်ခဲ့ပြီးတော့2023နှစ်အတွင်းမှာရှေ့လုပ်ငန်းစဉ်တွေဘာတွေဆောင်ရွက်ဖို့ရှိပါသလဲဆိုတဲ့မေးခွန်းလေးကိုပထမအောင်ဆုံးမေးချင်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာအခုလိုယူကောက်ပွဲလဲနှစ်နှစ်ပြည့်တဲ့ကာလပြီးတော့တကောင်းတိုင်းပွဲတော်ကာလလည်းဖြစ်တဲ့ကာလအချိန်မှာကျွန်တော်တို့အခုလိုမျိုးဒီနိုင်ငံတော်ကဘီသူတွေ NED ရေဒီယိုပေးတတ်တင်နဲ့ဆုံပြရတာအားကြီးဝမ်းသာပါတယ်အားလုံးကိုလည်းကျွန်တော်တို့ online ကိုဝိုင်းဝန်းပါဝင်ပူညီပံ့ပိုးနေကြတယ်ကိုယ်တိုင်ပါဝင်တိုက်ပွဲဝင်နေကြရတဲ့အတွက်ကြောင့်လေးစားတဲ့အကြောင်းလည်းဘာသာမှပြောချင်ပါတယ်ကျွန်တော်တို့လေးစိတ်စွမ်းရည်ဝန်ကြီးဌာနအနေနဲ့2022ခုနှစ်ကတော့ကျွန်တော်တို့စီအစီအစဉ်တို့မြင်လာတယ်ဒီပိုင်းထဲမှာပဲကျွန်တော်တို့ဟိုတချို့ဒေတာတွေမှာဒေတာတော့အုပ်ချုပ်ရေးတွေလည်းကျွန်တော်ဒီထောင်းလိုက်လိုက်တဲ့အချိန်လေးဖြစ်တဲ့ကောင်ကကျွန်တော်အနေနဲ့တော့လက်စစ်စိုင်းရင်ကဏ္ဍအနေနဲ့တော့အဖက်ကလည်းကျွန်တော်တို့ဒီလက်စစ်တားရရှိဖို့ပေါ့နော်ရန်သူကဖြည့်စီလို့ဖြည့်စီသွားတယ်လက်စစ်နိုင်ငံကြီးတွေကိုတာဏာရှင်များပြုပြင်ပေးဖို့လေနောက်တစ်ခါတချို့လိုအပ်တဲ့နေရာတွေသူပြင်စီးရုံစည်းကမ်းလိုနေရာတွေအတွက်ဇူလာနဲ့တရားရရှိမှုတွေဒီဆက်တွေ့ကဏ္ဍအနေနဲ့လည်းတစ်ဖက်ကနေပြီးတော့ကြိုးစားနေတဲ့အချိန်မှာကျွန်တော်ကလက်စစ်သားဤနိုင်မှုဒါတွေလည်းကြိုးစားနေတာရှိပါတယ်။နောက်တစ်ခါတစ်ဖက်ကလည်းကျွန်တော်တို့ခွန်ကောက်ဖက်ကပေါ့နော်။ဤသူတွေရဲ့မူရင်းကုန်သင်းလုံးကြစင်းနဲ့တက်ဆိုင်နေတဲ့ကျွန်တော်တို့သာမန်လောင်စာစီတွေနဲ့ပတ်သက်ပြီးတော့သိပြီးတော့ခွန်ကောက်အကောက်ခံအနေနဲ့ထုတ်ကူဝန်တို့ဘုံဘုံဖြစ်စီပဲနဲ့ဒါပေမဲ့တစ်ဖက်ကကျွန်တော်လည်းအကြီးသားတိတ်ဥဆောင်မှုတွေအခုကြတော့ကျွန်တော်တို့ပို့ပြီးတော့ဟိုဒါပေါ်မှာခွန်ကောက်ကောက်ခံနေအောင်ဒီကနေပြီးတော့တစ်ဖက်ကလည်းကျွန်တော်တို့ online ရေးအတွက်လည်းအားဖြည့်အောင်ဘီဘူရဲ့အတွက်လူသားရဲ့ခြင်းစာနာထောက်ထားရေးအတွက်အကူအညီတွေပေးနိုင်အောင်တပိုင်ပညာရေးအကူအညီပေးနိုင်အောင်လည်းကျွန်တော်တို့ကြိုးစားဆောင်ရွက်ဖြစ်တာတွေရှိပါတယ်။2023ခုနှစ်မှာတော့ကျွန်တော်တို့ပို့ပြီးတော့ကျွန်တော်တို့ရဲ့တနည်းဒီကျွန်တော်တို့စီမံကိန်းအနေနဲ့ဆက်ပြီးလုပ်နေတဲ့အချိန်မှာဒီလုပ်ငန်းတွေကိုပဲကျွန်တော်တို့ထပ်ပြီးအချိန်ကိုမြှင့်ပြီးတော့လုပ်ဆောင်လာဖို့ရှိရဲဆိုတာလေးပြောချင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။နောက်ထပ်ကောအချမ်းဖက်စစ်ကောင်စီရဲ့ဝင်ငွေရတဲ့လမ်းကြောင်းတွေကိုဖြတ်တောက်မှုအခြေအနေအရဘယ်လိုလေးများရှိပါသလဲခင်ဗျာချမ်းဖက်စစ်ကောင်စီရဲ့ဝင်ငွေရလမ်းကြောင်းတွေဖြတ်တောက်မှုကတော့ဘယ်မှာဘူးတော့အားလုံးသိရတယ်မှာပဲကျွန်တော်တို့ဒါဝန်ကြီးဌာနစာဖွဲ့ကလေးကလုပ်ခဲ့တဲ့ကိစ္စပါကျွန်တော်တို့အနေနဲ့ဒီဟိုဤသူတွေအနေနဲ့ကိုဗစ်ကာလတည်းကစပြီးတော့အရင် NLD ဆိုရအနေစပြီးလုပ်ခဲ့တဲ့အတိုင်းပဲကျွန်တော်တို့အင်းဒိုမီတာကားတွေကိုမပြီးဆောင်ရဖို့ကိုကြိုးစားခဲ့တာရှိပါတယ်အဲဒီပိုင်းထဲမှာတော့လုပ်ငန်းသုံးမီတာကားတွေແລະກໍເຈົ້າເນາະທີ່ນີ້ເຊິ່ງມາເນາະເຈົ້າອຄົນກောက်ດີປີ້ຫຍັງປີ້ປີ້ຕင်းປີ້ໄດ້ຫມູ່ເດເຈົ້າຈູຊາປີ້ດໍຊິຊິມີຍາດີຊິပါແລ້ວເອີ້ເນາະແຈເບກອງຊີແຫຼະຍາລ້ານຈ້າງອພັດແດ່ດ້ວຍປີ້ຊາມາໂດຍດີຕະຊິມີດາກະບໍ່ປີ້ສອງແດ່ແກ່ໄປອັດແຈງເຈົ້າເຮົາກະໂຫຕະນິດກາລາແນ່ຕ່ວມແດ່ໂຕຍເຈົ້າເຮົາໂຫຕິດປີ້ດຽວແດ່ມະເນພັດຕ້ອງໄດ້ແດ່ຫູ້ຢາມາຜິດပါແຫຼະໂອເຄວັນຈີຄະຍາကျွန်တော်တို့သိထားတာကတော့အခုစစ်ကောင်စီရဲ့ဝင်ငွေအရဆုံးလမ်းကြောင်းကပေါ့နော်ရေနံနဲ့တဘာဝတက်ငွေလုပ်ငန်းဖြစ်နေတာဆိုတော့အဲ့ဒီဝင်ငွေရလမ်းကြောင်းတွေကိုပိတ်ဆို့ဖို့ရောဝင်ကြီးတို့ဝင်ကြီးဌာနအနေနဲ့နိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေကိုပြောပြပေးပါလားခင်ဗျာစစ်ကောင်စီရဲ့ဝင်ငွေရဆုံးလမ်းကြောင်းတစ်ခုဖြစ်တဲ့ရေနံနဲ့တဘာဝလုပ်ငန်းကိုကျွန်တော်တို့ပိတ်ဆို့ဖို့အတွက်ကျွန်တော်အမျိုးမျိုးကြိုးစားခဲ့ပါတယ်ကျွန်တော်တို့ဝင်ကြီးဌာနစဖွဲ့ခဲ့တဲ့အခြေအနေကစပြီးတော့ကျွန်တော်တို့နိုင်ငံတကာအဖွဲ့အစည်းတွေနဲ့တွေ့ခဲ့တယ်ငါကအစိုးရရဲ့တတော်တွေနဲ့တွေ့ခဲ့တာကြီးရှိပါတယ်ကျွန်တော်ဒီတွဲကြောင့်လည်းအားလုံးသိတဲ့အတိုင်းပဲအလားမြမယူမအလုပ်နေတဲ့လုပ်ငန်းကြီးတွေကနေပြီးတော့မှဟာဒိုတဲနဲ့ချက်ဘရွန်လိုမျိုးယန္တနာတဘောတောင်းဝိဒိစာနောက်တကဒီဘက်ကကျွန်တော်တို့ဟိုပက်ထရိုနက်ဆိုခေါ်တဲ့ဒီကျွန်တော်တို့ရဲတော်တဘောတောင်းဝိလုပ်ငန်းနောက်တကဒီ M ဒီ ASIS တို့ခေါ်တဲ့ကျွန်တော်တို့၆သားရဲ့အနောက်ဘက်ကတဘောတောင်းဝိလုပ်ငန်းကြီးကမြန်မာနိုင်ငံဆုတ်ခွာသွားတာလည်းအားလုံးအတူပဲပြီးပဲဖြစ်ပါတယ်။တစ်ဖက်ကလည်းကျွန်တော်တို့နိုင်ငံတကာဒီကျွန်တော်တို့အဖွဲ့အစည်းတွေဖြစ်တဲ့ရက်စစ်ဖို့မြန်မာနဲ့ Black Money Campaign လို့လည်းပူးပေါင်းပြီးတော့ကျွန်တော်လုပ်ဆောင်နေရတဲ့ရှိပါတယ်။နိုင်ငံတကာကနေကျွန်တော်ရှိနေရှိရအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နေရတဲ့ရှိပါတယ်။ဟုတ်ကဲ့အခုဆက်သိချင်တာလေးရပါတော့။အခုဆိုရင်မြို့နယ်တွေမှာမီတာမဆောင်ရင်အရေးယူတာတွေမီတာပုံးဖြုတ်သိမ်းတာတွေကိုလုပ်ဆောင်နေကြတဲ့အခါမှာပေါ့အဲ့ဒီအပေါ်မှာကောမှတ်ချက်စကားလေးပြောပြပါအောင်ခင်ဗျာ။
နေမျိုးတွေမှာမိသားမဆောင်ရဲ့အေးအေးယူလာတဲ့မိသားဝန်ချုပ်ပေးနိုင်တဲ့ကိစ္စအတွက်လည်းကျွန်တော်တို့ဒါပေါ်လည်းအနည်းငယ်နဲ့ကြိုးစားပါတယ်အမှုနည်းနဲ့မရရင်လည်းအကျန်းနည်းနဲ့လောက်တာကိုလောက်ဆောင်ခဲ့ရတာကြီးလည်းရှိပါတယ်ကျွန်တော်တို့အနေနဲ့တရိုက်ညွန်ကြားလမ်းညွန်တာတွေမဟုတ်တော့ညာလဲသက်ဆိုင်ရာဖွဲ့စည်းတဲ့နေသူတို့ရဲ့တာဝန်တိုင်းသူတို့လုပ်နေခဲ့တာကြီးလည်းရှိပါတယ်ကျွန်တော်တို့အမြင်ကတော့ပြည်သူတွေအနေနဲ့ကတော့ဒါဒီဒီလိုမျိုးမိသားကဆောင်ခြင်းပြီးရန်သူတွေကြီးစံဖို့နဲ့ဖို့ပြရရောက်နေတဲ့အတွက်ကြောင့်တန်တဲ့ညဆောင်သိမ်းဖို့တော့ကျွန်တော်တို့ဒါကိုအကြံပြုခဲ့ပါတယ်ဟိုသို့တော်လည်းမိမိတို့ရဲ့ပုံကိုယ်ရည်အခြေအနေရဒါကိုမိမိမိသားစုအခြေအနေရတကယ်လို့ဆောင်ရမယ်ဆိုရင်လည်းကျွန်တော်တို့ဘက်ကတော့ဒီအတွက်ကိုသက်ဆိုင်ရာပြည်သူတွေပေါ်မှာအပြစ်တင်တကားပြောကြမှာမဟုတ်ပါဘူးလို့လည်းပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုဆက်သိကြတာလေးကလည်းတခုရှိပါသေးတယ်အဲ့ဒါက Clear Sit နဲ့စွမ်းရည်ဝင်ကြီးဌာနမှာ CDM မလုပ်ဘဲနဲ့စစ်ကောင်စီရဲ့တောက်တိုင်ဖြစ်တာဝန်ထမ်းဆောင်နေပြီးတော့ CDM နဲ့ပြည်သူတွေအခက်တွေ့အောင်လှုပ်ဆောင်နေကြတဲ့ Non CDM အကြီးပိုင်းတွေရှိပါတယ်ပေါ့နော်ဒါတွေကိုကောဝင်ကြီးတို့အနေနဲ့အရေးယူမှုတွေရှိလားမလားဆိုတာလေးသိချင်ပါတယ် Clear Sit နဲ့စွမ်းရည်ဝင်ကြီးဌာနမှာ CDM လုပ်ထားတဲ့လူပေါင်း 7,500 ကျော်ရှိပါတယ်ကျန်တဲ့သူတွေကစစ်ကောင်စီရဲ့တောက်တိုင်တွေဖြစ်နေဆက်လက်ထမ်းဆောင်ပြီးတော့ဟိုတချို့တွေအားဆိုရင်သူတို့ပါသူတို့တောက်တိုင်တွေထမ်းဆောင်နေမကဘဲနဲ့ CDM လုံဆောင်ထားတဲ့သူတွေပြည်သူတွေကိုခက်ခဲတွေ့အောင်လုပ်နေတဲ့သူတွေလည်းရှိနေပါတယ်။တခါနန်း CDM နဲ့မှလည်းအကြီးပိုင်းနေဒါတွေအားလုံးကိုကျွန်တော်တို့ကရည်ရွယ်မှုတွေတော့ကြောက်ရှိခဲ့ပါတယ်။ဟိုအကြီးပိုင်းနေဆိုရင်တော့ကျွန်တော်တို့ဒီကျွန်တော်တို့ဒီတထောက်ညုံမှုအလေအဆင့်အထိကိုကျွန်တော်တို့အားလုံးကိုကျွန်တော်တို့အနာကနေအကြီးပိုင်းထုတ်ပေးတဲ့မိသားတွေလည်းထုတ်ခဲ့ပြီးသားဖြစ်ပါတယ်။အလားတူဒါပေမဲ့လည်းတစ်ဖက်ကလည်းအဲ့လောက်ရာထူးမကြီးတော့ညာလေပြည်သူတွေခက်ခဲတွေ့အောင်လေ CDM နေဟိုဒုက္ခရောက်အောင်လုပ်နေတဲ့သူတွေတော့ကျွန်တော်တို့ကရာထူးကြီးစီဖြစ်တယ်ငယ်စီဖြစ်တယ်ဒီပေါ်မှာရည်ရွယ်မှုတွေ blacklist နေနဲ့ညီမဲစင်သွင်းမှုတွေလည်းဆောင်ရွက်ခဲ့တာရှိပါတယ်ဟုတ်ကဲ့နောက်ဆုံးမေးခွန်းလေးတစ်ခုအနေနဲ့ပေါ့နော်ရွေဥဒေါ်လာရေးနဲ့ပတ်သက်ပြီးတော့ဝင်ကြီးအနေနဲ့လည်းဖြည့်ဆွက်ပြောချင်တာလေးများရှင်းလေးပြောပြပေးပါအောင်ခင်ဗျာရွေဥဒေါ်လာရေးနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒီလက်မလျှော့တန်းဆောင်လို့ဆက်လက်ဆောင်ရွက်တော့ဖြစ်ပါတယ်ကျွန်တော်တို့ကန္တာပေါ့နော်ဒီlifeline လို့ခေါ်တဲ့လက်စစ်ဆိုရင်လမ်းကြောင်းနေရနေကျွန်တော်တို့ဘယ်လိုနည်းနဲ့ကျွန်တော်တို့ပြည်သူကိုကာဝယ်ပေးရမလဲဘယ်လိုနည်းနဲ့ပြည်သူရဲ့ရန်သူတွေကိုဘယ်လိုတိုက်ခတ်ရမလဲဆိုတာဒီကျွန်တော်အမြဲတမ်းလဲစဉ်းစားစီစဉ်ဆောင်ရွက်လေးရှိပါတယ်ဒီအတွက်လည်းကျွန်တော်ကာဝယ်ဝန်ကြီးဌာနနဲ့တခြားဝန်ကြီးဌာနတွေနဲ့ဆက်ဆက်ပြီးတော့ကျွန်တော်အမြဲတမ်းလှုပ်ဆောင်နေရရှိပါတယ်ပြည်သူတွေနည်းနဲ့ကျွန်တော်တို့အားမှန်ချော့ကြပဲနဲ့ကျွန်တော်ဆက်ပြီးတော့တောက်လဲတောက်ခံရမယ်ဆက်ပြီးတော့လည်းကာဝယ်ထိန်းသိမ်းဆောင်ရွက်ဝိမိကိုယ်ကိုလည်းကာဝယ်သူများကိုလည်းကာဝယ်ပြီးတော့ဆက်လက်ကြိုးစားကြမယ်ဆိုရင်ကျွန်တော်တို့မကြခင်ကာလတည်းမှာကျွန်တော်အောင်မြင်မှုတွေကိုရောဝတ်တင်ပြရမယ်လို့လည်းယုံကြည်ပါတယ်ကျွန်တော်တို့ဒီပြည်သူရဲ့အမြဲတမ်းရှိနေပါတယ်ဆိုတာလေးကိုဒီနေ့ဒီချိန်မှာပြောကြားလိုပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ် Radio UNG သောတာရှင်များရှင် PVTV ရဲ့နေ့စဉ်သတင်းများကိုထထအင်ဒရာအောင်မှဖဲချန်းတင်ပြပေးထားပါတယ်ရှင်ပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့2020ပြည်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲနှစ်နှစ်ပြည့်အထိမ်းအမှတ်သဘောထားထုတ်ပြန်ချက်ကိုပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH ထုတ်ပြန်လိုက်တဲ့သတင်းမှာ2020ပြည်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲနှစ်နှစ်ပြည့်အထိမ်းအမှတ်သဘောထားထုတ်ပြန်ချက်ကိုပြည်တော်စုလွှတ်တော်ကိုစားပြုကော်မတီကနိုဗ ెంబర్ 6ရက်ညပိုင်းမှာထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာပြည်အောင်စုလွတ်တော်ကိုစားပြုကော်မတီအနေနဲ့ဥပဒေချိုးဖောက်မှုတွေနဲ့လူမဆန်သောရာဇဝတ်မှုများအတွက်တာဝန်ရှိတဲ့စစ်တပ်ခေါင်းဆောင်တွေနဲ့ပူးပေါင်းပါဝင်သူတွေကိုထိုက်တန်စွာအပြစ်ပေးအရေးယူနိုင်ရေးအတွက်ဆက်လက်ကြိုးပမ်းသွားမှာဖြစ်ပြီးလူအခွင့်အရေးအပြည့်အဝရရှိခြင်းဥပဒေစိုးမိုးခြင်းလွတ်လပ်ခြင်းတရားမျှတခြင်းနဲ့ငြိမ်းချမ်းခြင်းတို့ကိုအာမခံချက်ပေးမဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်အောင်စုကိုအမြန်ဆုံးတည်ဆောက်သွားနိုင်ရေးအတွက်ပြည်သူလူထုအပေါ်အဝင်ဒီမိုကရေစီအင်အားစုတွေတိုင်းနာမိတ်ဖက်တော်လှန်ရေးအင်အားစုတွေနဲ့အတူပူးပေါင်းကြိုပမ်းသွားမယ်လို့ဖော်ပြထားပါတယ်။ဒါအပြင်အချမ်းဘတ်စစ်တပ်က၎င်းတို့ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေကတာဝန်ခံရမှုနဲ့အပြစ်ပေးခံရမှုတို့မှကင်းလွတ်သွားစေရန်ရည်ရွယ်ပြီးတော့အတူအယောင်ရွေးကောက်ပွဲကျင်းပကအာဏာသိမ်းမှုရဲ့ထွက်ပေါက်နည်းလမ်းတစ်ခုအဖြစ်နိုင်ငံတကာနဲ့ပြည်သူလူထုကိုလှည့်ပြဖို့ကြိုပမ်းနေတယ်ဆိုပြီးတော့လည်းထောက်ပြထားပါတယ်။အကြံဘတ်စစ်ကောင်စီကစီစဉ်နေတဲ့အတူရောက်ရွေးကောက်ပွဲအပေါ်မှာလဲပူပေါင်းဆောင်ရွက်တာမျိုးမပြုလုပ်ဘဲနဲ့တားဆီးကန့်ကွက်ဖို့အတွက်လဲကမ္ဘာနိုင်ငံတွေနဲ့ပြည်တွင်းကနိုင်ငံရေးပါတီတွေကို CRPH ကတိုက်တွန်းတောင်းဆိုထားပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့တိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဝင်များတွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းမှာ
အမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့တိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဝင်များကြားတွေ့ဆုံဆွေးနွေးပွဲကိုနိုဝင်ဘာလ၈ရက်မွန်လွဲ၃နာရီမှာပြုလုပ်ခဲ့ပါတယ်တွဲဆုံဆွေးနွေးပွဲမှာစကိုင်းတိုင်း၊မကွေတိုင်း၊ပဲခူးတိုင်း၊အေရဝတီတိုင်း၊ရန်ကုန်တိုင်း၊တနင်္သာရီတိုင်း၊မန္တလေးတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဝင်တွေပါဝင်ခဲ့ကြပါတယ်။ဆွေးနွေးပွဲမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအဖွဲ့ဝင်၊လူသားချင်းစာနာထောက်ထားရေးဆိုင်ရာစီမံခန့်ခွဲမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကယခုတွဲဆုံမှုကလွှတ်တော်ကိုစားပြုကော်မတီဝင်တွေအနေနဲ့မိမိဒေသမှာလိုအပ်ချက်ကိစ္စရပ်တွေကိုအပြန်အလှန်ဆွေးနွေးကြဖို့ဖြစ်တယ်။အဓိကအားဖြင့်တနစ်မဟာဗျူဟာစီမံချက်ချမှတ်ခဲ့ပြီးတဲ့နောက်သက်ဆိုင်ရာဝန်ကြီးဌာနတွေကလည်းစီမံချက်တွေကိုဆောင်ရွက်နေတယ်။စစ်အရှင်မြင့်လာတာနဲ့အမျှနေရာဒေသတိုင်းမှာအကြမ်းဖက်စစ်ကောင်စီကထိုးစစ်ဆင်နွှဲကပုံမှုဖိနှိပ်ကြမ်းကြုတ်ရက်ဆက်လာနိုင်လို့ကြိုတင်ပြင်ဆင်ထားရန်လိုအပ်တယ်။လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်တွေဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့အယက်သားထိခိုက်မှုရောကြရေးနဲ့ရိတ်ခါဖူလုံရီကိုဒီကထားဆောင်ရွက်နေပြီးတခြားဝန်ကြီးဌာနတွေကလည်းအုပ်ချုပ်မှုဖော်ဆောင်တဲ့ကိစ္စရပ်တွေအပြင်ကဏ္ဍအသီးသီးရှိလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိတယ်။မြေပြင်မှာလက်တွေဖော်ဆောင်ရန်အဓိကဖြစ်ပြီးတော့လုံခြုံရေးကိုအလေးထားဆောင်ရွက်ကြမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အစည်းအဝေးမှာပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနမှလုပ်ငန်းဆောင်ရွက်ချက်တွေကိုရှင်းလင်းပြောကြားခဲ့ပြီးတက်ရောက်လာတဲ့တိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဝင်တွေကမြေပြင်မှာကြုံတွေ့နေရတဲ့အခက်အခဲတွေနဲ့သိရှိလိုရာတွေကိုညီမြန်ဆွေးနွေးကြကာဝန်ကြီးဌာနအသီးသီးကတာဝန်ရှိပုဂ္ဂိုလ်တွေကပြန်လည်ဖြေကြားပေးခဲ့ပါတယ်။အဆိုပါအစည်းအဝေးကိုပြည်ထောင်စုဝန်ကြီးတွေဒုတိယပြည်ထောင်စုဝန်ကြီးတွေအမြဲတမ်းအတွင်းဝင်တွေတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဝင်တွေသက်ဆိုင်ရာဝန်ကြီးဌာနကတာဝန်ရှိသူတွေတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်နဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဆလာတင်ဆက်ပေးမှာကတော့အကြမ်းဖက်စစ်တပ်ကိုစစ်လေရင်ဝဲယူပေးတဲ့အဝေတော်တွေကိုအမေရိကန်နိုင်ငံကပိတ်ဆို့အရေးယူမှုတွေလှုံ့ဆော်ခဲ့တဲ့ဆိုတဲ့သတင်းမှာအကြမ်းဖက်စစ်တပ်ကိုစစ်လေရင်တွေဝဲယူပေးနေတဲ့အဝေတော်တွေကိုအမေရိကန်နိုင်ငံကပိတ်ဆို့အရေးယူမှုတွေပြုလုပ်တဲ့ဆိုပြီးတော့လဲအမေရိကန်နိုင်ငံယာယီဝန်ကြီးအန်တိုနီဂျေဘလင်ကန်ကနိုဝင်ဘာလ၈ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်အမေရိကန်နိုင်ငံယာယီဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာအကြမ်းဖက်စစ်တပ်ကိုစစ်သုံးလေယာဉ်တွေဝယ်ယူပေးနေတဲ့ Sky Aviator Company Limited နဲ့အဲဒီကုမ္ပဏီရဲ့ဒါရိုက်တာကျော်မင်းဦးကိုပိတ်ဆို့အရေးယူခဲ့တာလို့ဖော်ပြထားပါတယ်။ဒါ့အပြင်အကြမ်းဖက်စစ်တပ်ရဲ့အကြမ်းဖက်မှုတွေအထူးသဖြင့်လေကြောင်းတိုက်ခိုက်မှုတွေစင့်ကစင့်ကပြုလုပ်တာနဲ့အရက်သားပြည်သူတွေကိုတတ်ဖြတ်တာကိုပံ့ပိုးပေးတဲ့သူတွေပေါ့အမေရိကန်ပြည်ထောင်စုကထပ်တိုးအရေးယူမှုတွေလှုံ့ဆော်မှာဖြစ်တယ်ဆိုပြီးတော့ဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်ကအတိုက်အခံနိုင်ငံရေးသမားတွေနဲ့အယက်သားပြည်သူအများအများကိုအသက်ဆုံးရှုံးစေလောက်တဲ့လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ရင်းမြန်မာပြည်သူတွေအပေါ်ရက်ဆက်ကြံကြုတ်တဲ့အကြမ်းဖက်လုပ်ရက်တွေကိုလှုံ့ဆော်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကြမ်းဖက်ချိန်ချောက်မှုတွေကိုပျောက်ပျောက်တင်တင်တိုးမြှင့်လှုံ့ဆော်နေတဲ့အာဏာရှင်အဖွဲ့အစည်းကိုရင်ဆိုင်နေတဲ့မြန်မာပြည်သူတွေနဲ့အတူအမေရိကန်ပြည်ထောင်စုကယက်တီတယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီကိုလူခွင့်ရင်ချိုးဖောက်မှုတွေအတွက်တရားမျှတမှုရှိစီရန်နဲ့တာဝန်ခံမှုတာဝန်ယူမှုရှိစေရန်ဆောင်ရွက်ဖို့နဲ့မြန်မာပြည်သူတွေအပေါ်ရက်ဆက်ကြံ့ကြုတ်မှုတွေကိုကျူးလွန်ရမှာအထုံးပြုတဲ့ဝင်းဝေးရလနဲ့အရင်းမြစ်တွေကိုဖျက်တောက်တာတွေလှုပ်ဆောင်ရမှာအမေရိကန်ပြည်ထောင်စုကမိဖက်အဖွဲ့အစည်းနဲ့တူလက်တွဲဆောင်ရွက်သွားမှာဖြစ်တယ်လို့လည်းအမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဂျေဘလင်ကန်ကထုတ်ပြန်ချက်မှာဖော်ပြထားတာကိုတွေ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးဝင်ကြီးဌာနကစစ်ဘေးရှောင်ပြည်သူတွေကိုကူညီထောက်ပံ့မှုအတွက်ရမငွေဂီတဖျော်ဖြေပွဲကိုဒဇမလ၁၀ရက်မြမဆန်တော်ချင်း9နာရီအချိန်မှာပြုလုပ်သွားမှာဖြစ်ပါတယ်။ရမငွေဂီတဖျော်ဖြေပွဲကို The Great Exodus Online Live Show လို့အမည်ပေးထားပြီးတော့အမျိုးသမီးလူငယ်နဲ့ကလေးတငယ်ရာဝန်ကြီးဌာနနဲ့အတူ Click for Grand Music for Change John Siffin တို့ပူးပေါင်းပြီးတော့ပြည်သူ့ဘတ်တော်သားဂီတအနုပညာရှင်တွေနဲ့ပူးပေါင်းပြုလုပ်သွားမှာဖြစ်ပါတယ်။လက်မှတ်ရောင်းချလို့ရရှိလာတဲ့ရန်ပုံငွေတွေကိုစစ်ဘေးရှောင်တွေစီကိုထောက်ပံ့သွားမှာဖြစ်ပြီးလက်မှတ်ဝယ်ယူသူတိုင်းအတွက်ကံစမ်းမဲပါနှိုက်ပြီးစုမဲပေးသွားမှာဖြစ်တယ်လို့အသိပေးထားပါတယ်။ဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်တွေကိုခਿੱတရနာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ 17.89 MHz ညပိုင်း8နာရီခွဲမှာလိုင်းတူ25မီတာ 17.64 MHz တို့မှာဓာတ်ရိုက်ဖမ်းလို့ရစေနိုင်ပါပြီ။မြန်မာနိုင်ငံလူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေကြကုန်ပါတယ်ရှင်။မ
မြေသားညီငယ်ရေးအစိုးရရဲ့စက်သွေးရေးသတင်းအချက်အလက်နဲ့လူပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်